มีอย่างเงี้ยใช่ไหมปะเข้างาปะเข้าอาจารย์เนี่ยก่อนนะคะปะเข้าตัวไหนปะเข้าแค่เพื่อเราจริงตัวดีปะเข้าเมื่อสมาใช้ใช้วันนี้เนี่ยใช้ได้ทีใช่ไหมอาจารย์สอนเนี่ยใช้สอนเนี่ยนะคือสมาเนี่ยใช้ใช่ใช่อ่ะเสน่ห์เรื่องนี้เนี่ยจะเราใช้อ่ะใช่เนาะไอ้ที่ใช้อ่ะส่งวันนี้ดูอะไรมาเชียร์มีส่วนไหมเสียจ้าเราคุยเสียงไปเลยหูลีเนี่ยทราบอยู่นั่นแหละมาบังไว้เนาะนั่นแหละมาบังไว้ไอ้ที่ห่างกันมีแต่อย่างกูดีมาดูใช่อ่ะเช่าตัวเลยดีมาเช่าเดียวเนาะไอ้การดีมาเสียงกูตัวเลยอ่ะเสียงชิคเลยอ่ะเลยส่วนเสียงดีมาชิคเลยเสร็จเลยเนาะปะคงมีส่วนเลยปะคงส่งวันนี้ใช้ส่วนเลยใช้ส่งวันนี้มีส่วนเลยเนาะอะไรมาเชียร์ยาบีปีลูกเชียร์ดีเอาไว้นี่ปะคงเนี่ยนี่ไหมข้าจ้าคุยข้าจ้าข้าจ้าบังลีสิบดูดิข้ามีส่วนไม่ส่วนข้าจ้าเลยลีข้าจ้าบังลีสิบมาส่วนจะมีอะไรไอ้ดูไอ้การนี่มาดูเลยข้าซาลีบังนี่อยู่เลยตอนนี้นี่ลีเลยปวดดีด้วยดีอะไรดีอะไรลีสิบไปด้วยมาหมดนี่ละมาเราจะบังอะไรกว่าจะลูกเชียร์ปูลูกยาเลยคุณเนี่ยบังเนี่ยเนี่ยมาเนี่ยคุยตรงอะไรดูเลยยาเนาะเชียร์ข้าว่าดูดูเลยอะไรมาข้าจะรีบเอาเนี่ยก็ตู้ได้เนี่ยดูเถอะเดี๋ยวเลยสิคุยไปยาสักบุ๊คคุยดีนะไอ้ดอกดาวเนี่ยโฟมี่ยี่มี่ข้ามี่ยาบีเดี๋ยวเนี่ยข้าเนี่ยสไลด์ไหมดูเนาะโอ้ยเช่นตาจีเรื่องอะไรนะปูจีมาบอดีจีมาจะรอเลยเช่นอะไรไม่ชิวตัวมาเทลี่ลูกเช่นนะอะไรปีว่าลูกเช่นเอาเช่นพาวเวอร์เช่นกูเปล่าอยู่มาเลยลูกเช่นเราใส่อยู่ด้วยยาเลยคุณดีมาเช่นน่าใส่อยู่ไหมข้ามี่ข้ามีเอากูเฉยอยู่มั้ยเนาะอุลมาน่ะเซยอยู่ไล่ได้อ่ะสิอาชีพตัวกูใจติโลอยู่รู้ยาได้พี่รู้สิดูดิมาตีนจ้าสิเดี๋ยวดิสกัดดิบายเอาบ้ายอุ้มสุดเลยสรุปสิเนี่ยกูเอ๊ะข้าเนี่ยพี่เอากูตีนจ้าสิเดี๋ยวข้าหน้ากูมาส่วนดาข้าพี่ว่ารู้สิพี่รู้ลาได้มะล่ะดีหน้านี่ตีนหมอกตรงนี้อ่ะเนาะไอ้เนี่ยเออตัวมาตู้ตีนจ้า6สิเลยส่วนตัวตีนจ้าเนี่ยมา6แล้วมาอิ่มไปเนาะตีนตีนไอ้ตีนอ่ะจ้าตีนบ่ขาวิน6ดาสรุปไอ้นี่อไตเนี่ยไม่ดูတော့ဘူးအောက်ပိုင်းကိုတိုင်းရမယ်တင်အမောက်ဆုံးနေရာကိုတိုင်းမယ်တိုင်းပြီးွားရင်တင်ကိုလေးနဲ့စားပြီးတော့နှစ်လက်မပေါင်းထားလဲနှစ်လက်မပေါင်းလဲရတယ်ပို့ပွားကျင်တယ်ဆိုနှစ်ခွဲသုံးအဲ့လိုပေါင်းလို့ရတယ်เนาะအခုဒီမှာနှစ်လက်မပဲပေါင်းထားတယ်အဲ့တော့အဲ့နေရာမှာတင်မြင်းဆွဲလိုက်မယ်သူကကိုယ်ဝက်ရတယ်ဆိုတော့ဒီလိုဆွဲလိုက်เนาะအဲ့တော့ခန်းနဲ့တင်နဲ့ဆက်လိုက်မယ်ခန်းနဲ့တင်နဲ့ဆက်မယ်ပြီးလို့ရှိရင်အဲ့ဒီအတင်ရဲ့အဆုံးကနေအောက်ကိုကိုလိုချင်တဲ့အရှိပေါ့เนาะခုနကတော့တို့ဒီမှာအောက်20ယူထားတယ်မှာဒီမြင်းရှိအဲ့ဒီဖြစ်ကိုဆက်ပြီးတော့ဆွဲလိုက်မယ်အကားလေးလုံးမျိုးဆက်ကားလဲနော်တကယ်လို့ဒီထပ်ပိုကားခြင်းလဲဆိုရင်တင်းစားလေးပေါင်းနှစ်တာ၃လောက်ယူမယ်ဆိုလဲဘေး၃ပေါ့အဲ့ဒီတိုင်းဆက်ကားပါနော်အခုဒီမှာနှစ်လက်မပဲပေါင်းထားတယ်ပြီးလို့ရှိရင်ဒီနားကအဝိုက်လေးဝိုက်အောင်အပေါ်တစ်လက်မလောက်တက်လိုက်မယ်တက်ပြီးသွားလို့ရှိရင်ဒါလေးအောင်နာဝိုက်တယ်နော်ဒါဆိုလို့ရှိရင်ဒါကဒီအကျန်းဟွာတွေရတယ်ပခုံးမြင်းရင်မြင်းခါတင်လိုက်အောက်ရှည်လိုက်နေရပြီရပြီဆိုလို့ရှိရင်ဒီနေရာမှာတို့ကဂျိုင်းဝိုက်မယ်ใช้ไว้เหมือนโดยเฉยๆคุณน่ะปะคงซ้อมเห็นจ้ะปะคงอ่ะดีเนี่ยมาตะแลมา6เลยอ่ะดาลิโหไอ้คลีอไตรอบนึงเลยมา6เสกอยู่ดาเลยลูกจี้ส่วนน่ะตะแลมาหลอกจ้ะเนาะปะคงอ่ะดีมาตะแลมาตัวหมด6เสกกว่าดาเนเน่โหคลีถูกกันหมดพี่เลเวลอ่ะจ้ะรอดีเนี่ยมาโคเนี่ยมูลาเลเวลเลเวลโซ่งแน่ซ้าได้ย่าได้อภิโหมาดาหมดรู้เฉยเนี่ยเลเวลอ่ะ2แลมากวยหลอกอยู่ไล่เลยย่าได้2แลมาโหคลีส่วน2แลมาลูกจี้ส่วน2กวยหลอกอยู่ไล่เลยเนาะดีมาคลีหมดรู้ดา2แลมาอยู่ไล่เลยလို့ခုံစားမယ်လူကြီးကဒါတလက်မချမယ်ဒါနှစ်ခွဲလောက်ယူလိုက်ဒီညနဲ့ဒီနောက်เนาะအဲဆိုလို့ရှိရင်ဒီနားရပြီဆိုရင်တို့ဒီကြားကိုသုံးပုံပုံမယ်ဒီပခုံးစောင်းချတဲ့နေရာကိုဖယ်လိုက်မယ်ဖယ်ပြီးတော့ရင်ဒီအောက်ပိုင်းကျောင်းမှာသုံးပုံလောက်ပုံလိုက်เนาะသုံးပုံသွားဒီအတိုင်းကွာပြီးသုံးနဲ့ထားလိုက်ရွေးရသုံးပုံပုံပြီးတော့ရင်ဒါဒုတိယပုံနေရာတို့ဒါရှေ့ချမ်းဖြစ်တဲ့ဘက်ဒါရှေ့ချမ်းเนาะရှေ့ချမ်းရင်ဆွဲကြတယ်ရှေ့ချမ်းဆိုဒီနေရာရှေ့ရင်ကျဲအမှတ်ကူမယ်ကိုရှေ့ရင်ကျဲနှစ်နဲ့စားတဲ့အဖြစ်ကိုထည့်မယ်เนาะရှင်းရင်အစားနဲ့ဒါတည်းနဲ့တည်းအတိုင်းမလို့ကို့အတိုင်းနဲ့ကိုထည့်မယ်ရှင်းရင်ကျဲအစားနဲ့အဲ့တော့သူကရှင်းရင်ကျဲကခုဒီမှာငားလေးရှိရတော့ဒီမှတ်ပေါ့နော်အဲ့ဒါကိုဈိုင်းဝိုက်မယ်ဈိုင်းဝိုက်မယ်ပြီးရင်ဒီအောက်ကလေးကဒီနားလေးကဒီနားလေးကအတဲ့လာမယ်ဆိုဒီမှာသူ့ဈိုင်းဝိုက်ပြီးရင်ဒီနားလောက်ကလေးပဲဝိုက်တာအဲ့ဒါဒီလိုလေးပေါ့နော်အဲ့ဆိုရင်ရှင်းချမ်းရပြီပြီးတော့ဒီနားလေးမှာလေဗင်းတစ်ခါလေးစားမယ်ဒီရှင်းချမ်းပတ်တံမှာအခုဒီမှာရင်ကျဲမြင်းအောက်ကိုတလက်မလောက်ချတိခွဲလောက်ချလဲရတယ်လေဘေးနည်းနည်းဟိုက်ပြီးဝေးရဲဆိုရင်တိခွဲလောက်ချတယ်မှာတလမ်းမချတယ်စားပြီးသွားလို့ရှိရင်ဒီနားလေးကိုဒီလိုလေးစားလိုက်မယ်သူကဒီအပေါ်လေးမယူတော့ဘူးကျိုးတစ်လုံးကောင်းလေးဆိုတော့ဒီအောက်ကိုပဲယူမှာမလို့အဲ့တော့ဒီအနီမတ်တဲ့အမတ်ကနေဖြတ်တော့မှာပြီးလို့ရှိရင်ဒီဂျိုင်းကိုစားမယ်ဂျိုင်းကိုအထက်ကိုလေးစိတ်ပြောင်းမယ်ဒီဂျိုင်းဆိုလို့ရှိရင်ဂျိုင်းနဲ့ကွက်တီဖြစ်နေလိမ့်မယ်သူကကျိုးတစ်လုံးလေးဆိုတော့ဂျိုင်းလေးထဲတော့ပုံနိုင်လို့ရတယ်အဲ့တော့လေးစိတ်စားတဲ့အမတ်နဲ့ဂျိုင်းရဲ့ဒီကောင်းနော်အဲ့
ไอ้เราเนี่ยเราอย่างดีนะเนี่ยแบบพี่ดีเลยเว้ยเนี่ยก็ตัวเราดีนะมาลีสลีสซาทงไอ้เราเป็นมีที่เลยส่วนดีเต็มเนี่ยเราที่อู้มีส่วนละเนาะไอ้เราดีเอามาอยู่เราดูว่าซาทงเลยไอ้เราเชื่อใจเลยอ่ะเป็นนาลีอยู่มาเลยส่วนทาลีไปอยู่ไหมทาลีไปเนี่ยเท่าไหร่อยู่ไหมไอ้เจ้าเนี่ยเนี่ยตาข้าวอยู่ลีเนี่ยอยู่เนาะดีดีมาตายลีเนี่ยเท่าไหร่อยู่ไหมตาเชื่อใจยากเชื่อใจยากอยู่น่าเชื่อเราใช่ดีก็มาแต่การที่มาที่ปองได้ไม่เปลี่ยนตัวมาสิล่ะดีได้ไม่เปลี่ยนตัวได้เลยคุณอาเรามาประคองนี่เนี่ยมาประคองเมียดูดูไหมตัวหัวไปกว่าไม่ใช่ในการเรียนมันไม่กว่าไหมเนี่ยมาประคองสาวเขวี้ยลูกเนี่ยใช้ส่งมาเย็นเย็นด้วยได้ดูดูไปที่ว่าปองได้ยังดีก็มาเปลี่ยนตัวได้แล้วคุณที่มาเราใช่เลยดีไปดูไปประคองเมียเมียเมียข้าเมียเจ้าเอาสิก็ลองปองได้ดูดูดูไปเปลี่ยนตัวได้ตัวหัวดีไปเลยตัวได้ช่วยปองได้ไม่กว่าเนาะพี่ลูกเจ้าที่เนี่ยมาประคองชาเลยมาดูเนาะเด็กเป็นยังไงประคองน้องชาเลยเด็กพี่ว่าลูกเจ้าใช้ต้มหม้อปองได้ทานได้ดูดูไปพี่ลูกเจ้าที่ต้มหม้อปองได้ดูยาปองมาจ้ะเราเจ้าเจ้าจะทำให้ได้เลยเช่นหัวมาเช่นนี้มาเราจะเราเช่นเจ้าจ้ะเราเจ้าเจ้าสานเนาะเราเจ้าเจ้าสานเนาะแม่แหละตัวได้เนี่ยกูแม่พี่ตัวลูกเจ้าประคองน้องชาเลยเนี่ยในสมัยแต่พี่ตัวลูกเจ้าใช้ไว้เลยนะมาใช้เลยนี่เราดากันเอาเช่นไอ้เราตู้เป็นไงมาเพี้ยเลยดูดิตัวเบี้ยเนี่ยเพี้ยตรงไหนพอไว้มีอยู่ที่เราเจอเด็กบางงานเด็กไปตัวเพี้ยตรงมาเทะเนาะตู้มาเลยจ้าเอาลิ้นใส่ซาบีไหมเทะเลยที่เราลิ้นใส่ซาบีเนาะซาบีดีกว่าซาบีซาบีดีกว่าลูกเช่นที่เป็นเช่นเลยดูไปเจาะกันเอาตัวที่เนี้ยมาตัวเอาที่นั่นตัวไหน sorry ที่นั่นตัวอะไรไหมเนาะที่นั่นที่ตัวไอ้พอในนั้นยาวอะไรที่มีได้ไหมเพี้ยตรงไหนพี่อ่ะพออ่ะมาป่าแล้วนาวไปจ้ะเราจ้อกุ้งหน้าลงมาตัวละบ่พี่บ่เห็นป่าไปเนี่ยพี่ก็ไปเพ็ดมั้ยพี่จ้อห่าตัวมาจ้ออ่ะดีนะว่าห่ามาดูดูดิลีใส่ซามาดูเลยลีใส่ก็ไปไลน์ที่เลยส่วนตีนไลน์ที่ซาดูเลยเนาะดูซาดูเลยถ้าไม่อยู่แล้วถ้าไม่อยู่แล้วตัวเนี่ยเท่าไหร่ถ้ามาป่าแล้วดีแท้บ่เนาะดีแท้อ่ะนี่ดูอาจารย์เนี่ยเท่าไหร่เนี่ยดูว่าไปซ่าเนี่ยเลยไปซ่าเนี่ยถ้าข้าวอยู่เนี่ยไปละนาวชั้นนาวชั้นเนี่ยดีอาจารย์เนี่ยเนี่ยเพ็ดมั้ยเนาะอ่ะพอไว้มาป่าอ่ะเราพี่เชี่ยเจ้าก็ไปเอาแค่ตรงมั้ยพี่ดีไว้ได้เลยเป็นได้นี้ดีนาเลียนี่ได้ซ่าตัวข้าวอยู่เนี่ยกูดิมาเชจ้าดิปองกันเลยอ่ะมั้ยเนาะพี่เองเบี้ยดาตะไลอ่างน้าดิดาตะไลดูเอาละရှင်อ่างน้าโอ้เสร็จแล้วเป็น40ปีนี่ทําเลยพี่นาวชั้นดิปองกันเนาะดูจ้ายอ่ะนี่ไอ้โหยินแม่อ่ะนี่อติอยู่ดาดิปองกันอะเราก็เลยเบี้ยดาตะไลอ่างน้าดิดาตะไลดู40เข้าชุบทําเข้าชุบทําดูอ่ะไอ้นักคู่ก็เลยเบี้ยยินไปไล่เบี้ยไปมาดูอัพแตงกูอ่ะมาเนาะกูดิมาเบี้ยโอ้40ไปไล่ดิแบบเบี้ยโอ้เลย40ไปไล่เนาะเบี้ย40ไปดูว่าดูโหลရှင်ดูอ่ะดีเนี่ยดิตะบัดเลยลงดิเจนเนี่ยตะบัดเลยลงเปโจเนี่ยไดมั้ยกูด่าซะงั้นทีละก็ตรงแหลจะมาหมดมาเป็ดอ่ะเนาะเบี้ยเป็ดได้มั้ยเบี้ยเป็ดได้แล้วเนี่ยกุ้งผิดตัวมั้ยเนี่ยกุ้งผิดตัวพี่โดรู้จริงๆโดก็ทีอ่ะทีไดๆเปโจเนี่ยนะกูเนี่ยนี่ဆိုလို့ရှင်ဒီเบี้ยเป็ดนี่ตะပတ်လဲเปโจလေးเนี่ยတိုင်းတပတ်လဲလုံးဘယ်လောက်ရှိလဲဒီကီလိုတိုင်းဒီဈိုင်းနေပါပါတယ်เนาะဒါတွေပါแท้တိုင်းပဲပြီးရင်ဒီတပတ်လဲလုံးဒီတိပေါ့เนาะအဲ့တော့အစားဆုံးအကုန်လုံးဘယ်လောက်ရှိလဲလို့တိုင်းလိုက်မယ်အခုဒီမှာတိုင်းထားတာကဒါเบี้ยเป็ดပဲထားတိုင်းထားတာက35ရတယ်ပေါ့เนาะ35ရရဲဆိုရင်တို့ကဒီမှာအဖက်တက်ဖို့အတွက်ကိုတို့ကအဲ့35ကို8နဲ့စားလိုက်8နဲ့စားเนาะ8နဲ့စားလို့ရှိရင်8လေးလီ32ရမယ်3ကျွင်းမယ်เนาะတလက်မမှာ8စိတ်ရှိကို8နဲ့ပြန်ရမယ်24ဆိုရင်8တက်လီ83လီ24လက်မနဲ့3စိတ်ရတယ်ပေါ့เนาะ8နဲ့စားလိုက်ထပ်ဝိုင်းဒီအဝိုင်းပုံစံအဖက်ယူမှာမလို့တိုင်းလို့ရတဲ့အကျယ်ကို8နဲ့စား8နဲ့စားပြုရလို့ရှိရင်တို့ကဒီအဖက်ယူဖို့အတွက်ကိုဖက်ခုတစ်ယောက်ဒီမှာပတ်တန်အောင်၄កောက်ထောက်လိုက်နော်ဒီမှာ၄កောက်ခောက်ကြီးပုံနဲ့ဒီမှာနော်၄កောက်ခောက်လိုက်တယ်ခောက်ပြီးသွားလို့ရှင်ဒီမှာခောက်ရိုးနေရနေပြီးတော့အခုတို့တွေခုနဆင့်နဲ့စားလို့ရတဲ့ဟာ၄လက်မနဲ့3သိန်းနေဒီခောက်ရိုးကနေ၄လက်မ3သိန်း၄လက်မနဲ့3သိန်းအဲ့လိုအဝိုင်းလေးလိုက်ပြီးတော့ဝိုင်းတယ်၄လက်မနဲ့3သိန်း၄လက်မနဲ့3သိန်းနော်အဲ့လိုလေးဝိုင်းတယ်ဒီဟာကလေဟိုကွက်တိကြာကြမှာကြာမယ်နည်းနည်းလေးလိုရင်လိုလိုက်မယ်ဒါပေမဲ့ပတံမှာစက်ကူဆိုတော့လေသူကနည်းနည်းရော့လေပိတ်စားကြရင်ကျဲထွက်လာမှလည်းဆိုပြီးမှပြန်ချိန်မယ်အလော့စေဒါဆိုရင်ဒီခုနကဝင်းပတ်လေတို့တွေရှင်းနဲ့စားပြီးတော့ဒါဝိုက်လိုက်တယ်ပေါ့နော်အောက်အဖက်ကကိုကြိုက်တဲ့လောက်ယူအဲလူကြီးတွေဆိုရင်တော့ဆယ်လမ်းမလောက်ဆိုအဆင်ပြေတယ်နော်ဆယ်လမ်းမလောက်ယူလိုက်လို့အဆင်ပြေတယ်အခုကနည်းနည်းဝင်းမဲ့လူကနည်းနည်းငယ်တော့နည်းနည်းလေးရှော့လိုက်မယ်ရှင်းလမ်းမတော့ကိုလမ်းမလောက်ယူလိုက်မယ်ကိုလမ်းမဒီမှာကိုလမ်းမပတ်လေယူလိုက်တယ်ဒီကနေကိုလမ်းမကိုလမ်းမပြီးအဲ့ဒါညှက်ထုတ်လိုက်မယ်ဒီမှာညှက်ထုတ်လိုက်ရင်ဒီပုံစံကြီးရမယ်ဆော်ဝိုင်းနော်ဖြတ်လိုက်ဒီတိုင်းပေါ့နော်ဖြတ်လိုက်ဒီတိုင်းရပိတ်ဆတ်လောက်တဲ့လူကကျတော့ပိတ်ဆတ်ပုံမှာဒီလိုတင်ပြီးညှက်လိုက်လို့ရတယ်တကယ်လို့မလောက်တဲ့လူကြလို့ရှိရင်ပိတ်ဆတ်နည်းနေတယ်မရတော့ဘူးဆိုလို့ရှိရင်ကျတော့ဒီလိုတဝက်ခောက်ပြီးတော့ညှက်လိုက်နော်ပိတ်ဆတ်နည်းတဲ့လူကတော့တပြေလုံးသာမညှက်လိုက်ဒီလိုချမ်းကိုပဲဆက်ပြီးတော့ချုပ်လိုက်ပေါ့ဒါဆိုရင်ဒီလောက်လောက်ရတယ်ဒီဘက်ဘေးကိုသူတို့ချင်းပြန်တွဲဖို့40
ลีเจ้บุอควยอควยปุ่งนะนะปุ่งยังไรวะพี่มาลีเจ้ดิเปลี่ยนบูชูเลยไอ้ลูเลยลูยายเนาะไอ้ดิมาจะเช็ดเปลี่ยนเชิงน้องไหมเปลี่ยนเชิงน้องไหมสูรุ่งเชิงดูดิมาดิเปล่าเลยเปล่าชีเลยคุณอะไรมาต้องแต่งงานชีเลยเดี๋ยวเปล่าเลยเราต้องแต่งงานสูรุ่งเชิงแต่ว่าส่วนสักคนกว่าเราชีอะไหมเนาะเปลี่ยนได้จีเช่นสักคนกว่าชีละเรากว่านี่เลยบ่พี่ไปซ่าเนี่ยจะเช็ดเปลี่ยนเชิงไหมเนาะดิมาเราสังงานเราชีเลยส่วนไอ้สังงานได้ในขนาดเท่าไหมไปซ่าเย็นยังไรไหมไปซ่าจ้าเราตาเปียวเลยค่ะจ้าเราประเดี๋ยวเนี่ยมาดูเนี่ยไรลูกเชิงตัวเนี่ยเจ็บเท่าไรเจ็บเท่าไรตัวดูอ่ะกูดีบ่ใจนายหมดเนาะเราดูเลยไม่หนีเดียวเนาะไปซ่ามาพี่มาเปลี่ยนนายหนีไหมเราดีใจเด่นเนี่ยไหมเราดีใจเนี่ยเอาไว้เนี่ยก็แค่เดี๋ยวตัวดูเห็นดีเลยดีเลยไปซ่าตัวเข้าเลยดีเลยเข้าเนาะดีเลยเข้าไปเราเท้าเลยดีเลยเข้าไปไอ้ใจเนี่ยเด่นเนี่ยเนาะไอ้ใจเด่นเนี่ยทำไหมพี่ว่าลูกเชิงเนาะดูกูดีเอพักกันถ้าไปซ่าเนี่ยพี่ว่าไปซ่าไปเลยรู้ว่าเปลี่ยนได้ไหมตัวเท้าไอ้ยังแค่เท่าไรเนาะเนี่ยพี่ก็เลยเห็นเราทุกคนเปลี่ยนสีมาอะก็มาจู้สีมาแล้วอยู่ว่ามันเลยตัวลูกประเดี๋ยวมาสวยกันเลยประเดี๋ยวจะเปลี่ยนรู้เลยดีมาประเดี๋ยวมาสวยกันเลยประเดี๋ยวจริงเนาะแต่อะบอกไว้ประคองเที่ยวได้ในยามนี้เลยดีมาสิเนาะอ่ะดีกว่าจะเปลี่ยนแต่เช่นเดียวกันตัวลูกเห็นดูดีเนี่ยดีนะมาดีใจซาเป็นเนี่ยเท่าไรเดียเนี่ยด้วยล่ะอันนี้เนี่ยกูดีมาประคองซะไอ้เราดีอันเนี่ยดีสีมาแล้วสีเลยดูได้ไหมเห็นมาทีนี้ลิเห็นมาเนาะตู้เย่ดีมาเช่นเดียวกันลิจะให้ไว้ท่าในยามเด็ดไอ้มาสุดาได้เลยลีละมาชีเลยสุดาได้ลีละมาเชี่ยเจ้าด้วยจู่อ่ะลีละมาอยู่ในรูมาเลยเนาะปีน้าเช่นน้าเช่นดีน้าเพื่อนเราได้ตู้จ้าเราที่จ้าเนี่ยที่มาดูว่าเจมี่เนี่ยจะได้เพื่อนเราได้ด้วยตัวเดียวตัวอยู่รูมีอาวุตัวจ้าเราปะคงตัวเราอยู่เลยคือปะคงว่าชาวกุ้ยชีเลยตัวตัวต้องน่าสิแล้วเนาะปะคงเนี่ยตัวจะได้มีสวยจ้าอะไรอยู่รูสวยจ้าสวยจ้าพี่ว่ารู้จริงที่ปะคงมีอ่ะปอมีมาบ่าเราเอาไหนน้าพี่ตาปะคงมีอ่ะทำเราชีเลยรูได้เลยถ้าตัวเดียวมางานละมาในชาวเซียชีเนาะไอ้เราเอาเช่นจู่ตะกามางาละมาเนี่ย60ไอ้เราดูดิอารมณ์หมองจู่เสียบลาอยู่อ่ะมั้ยโกละมาเนี่ย60อยู่อ่ะเนาะไอ้เราไอ้ไอ้ใดโกละมา60จู่เนี่ยจู่ชั่วอ่ะมั้ยโกละมา60จู่เนี่ยจู่ก็ดูอ่ะทีมาไอ้กะมาโกละมา60อาชีพแค่ตายะเลยจู่เนี่ยตะเต้ๆเว้ยหลูจินเลยส่วนตะละมาเปียไปกะ2เปียหญ่ละมั้ยตะละมาเราส่วนอ่ะตะละมาเอาเข้าชุบไล่เลยโกหลูจินเนี่ยจู่นี่ชุบเนาะไอ้เราดีเนี่ยคู่เนี่ยอาชีพใดตะละมาเปียไปกะ2เปียหญ่ဒီမှာဒီအဖက်ကညက်ပြီးသွားပြီเนาะညက်ပြီးသွားပြီဆိုလို့ရင်တစ်ချက်ပြန်ချိန်ရမှာတို့ကခုနကတော့ဒီတပတ်လေလုံးတိုင်းလိုက်တာဘယ်လောက်ရလဲအင်းကြီးကဒီဘေးပြဲပြီးသားပတ်လေကိုအကုန်လုံးတိုင်းလိုက်တာ35လမ်းမရတယ်ဗောနော်35ရတာခုနကတို့ရှင်းနေစားပြီးတော့အဖက်ယူထားတယ်အဲ့တော့ဒီတပတ်လေလုံး35ပြန်ရှိရလားလို့တိုင်းကြည့်ဒိုနေတနေထပ်ဝိုက်ရမယ်เนาะအခုပြန်တိုင်းလိုက်ခောက်တိုင်းလိုက်တာဒီမှာဘယ်လောက်ရှိမလဲဆိုရင်ဒီနေ့ဆိုတော့စက်ခွန်ကွဲဆိုရင်ရတယ်เนาะခုနတိုင်းတာ35ဆိုစက်ခွန်ကွဲဆိုတော့တဝက်ခောက်တိုင်းတာဒီတော့ပြန်လိုက်35ဆိုတာအတော်ပဲဒါဒီပိစနည်းနည်းလေးဆွဲလိုက်လို့ရတယ်တကူတချို့မားတဲ့ပိဿမျိုးတွေဆိုရင်နည်းနည်းလေးထက်ညက်လိုက်လို့နေသေးရဆိုလို့ရှိရင်ဒီပိဿလေးကိုပဲအဲ့လိုလေးလေးကောက်လေးပြန်ခတ်ပြီးနည်းနည်းဒီလိုက်ညက်လိုက်ညက်ပြီးတော့ပြန်တိုင်းကြည့်လိုက်ကွက်တီးပြောင်းလိုက်ပါเนาะအဲ့တော့ဒါရပြီဆိုရင်ဒီဘေးနားလေးတွေကကြတော့အနားလေးလုံးလို့လည်းရတယ်ပြီးသေးသေးလေးလုံးချုပ်လို့လည်းရတယ်เนาะဓာတ်သက်လိုက်ပြီးခေါင်းချုပ်လို့လည်းရတယ်ဒီအဖက်ရဲ့ပက်ပက်လေးရဒီအတွင်းကတော့ဒီတိုင်းခတ်မယ်ပြီးတော့လို့ရှိရင်ဒီမှာဂျိုးခုနကတော့တို့တွေပခုံးဂျိုးယူဖို့အတွက်ကတိုင်းလိုက်တာကိုလမနဲ့၆သိပ်ရတယ်ဆိုရင်မှာကိုလည်းမချောင်းသိရဲ့ရှိတယ်လက်မပြားလေးညှက်ပြီးခောက်လိုက်တယ်တဝက်ခောက်ပြီးတော့နှစ်စိတ်လောက်ထုတ်လိုက်တယ်ဒီမှာနော်အဲ့ဒီဟာကိုတို့ဒီမှာကျိုးကိုလှန်ထုတ်မယ်ကျိုးပြားကတော့အကြီးကြိုက်တယ်ဆိုအကြီးယူလို့ရတယ်နော်ကျိုးပြားကျေကိုကြိုက်သလားယူဒီမှာကျက်တိမလှန်တဲ့အတန်လေးနဲ့ပြင်ဒါလေးကိုဆွဲထုတ်လိုက်မယ်ဆွဲထုတ်ပြီးတော့တို့တွေမီးဖို့တိုက်မယ်ဒီမှာနော်လှန်တဲ့လေးနဲ့ဆွဲထုတ်မယ်ဆွဲထုတ်ပြီးသွားလို့ချင်းဒီတချိုးလေးဆက်တော့အဲ့ဒါလေးမီးဖို့လေးတိုက်ထားမယ်နော်မီးဖို့တိုက်ထားပြီးတော့ဒီနေရာမှာဘယ်လိုတက်မလဲဆိုတော့ကြည့်မယ်ဒီမှာကျိုးနှစ်ခုလည်းချုပ်ပြီးပြီးတော့တက်တော့မယ်နော်ဒီအဖက်ကိုလည်းဒီမှာတို့တွေအဖက်လည်းရပြီပေါ့နော်ဒီဘေးတွေဒါအနားလုံးနှားပြီးပြီဆိုရင်ခောက်ထုတ်လည်းရတယ်ဒီမှာဒီကွင်းပတ်လည်းမှာတက်တော့ဒီမှာဒါကွင်းပတ်ကြီးနော်တက်တော့မယ်ဆိုလို့ရှင်ဒီကျိုးကနောက်ချမ်းမှာတက်ဖို့အတွက်ကတို့တွေဒီမှာပခုံးတဝက်ကနေပြီးတော့တို့ယူထားတယ်ဒီမှာပခုံးက6ခွဲ6ခွဲဆိုတော့တဝက်ဝက်လိုက်တော့3နှစ်စိတ်နေရာမှာဒီကျိုးကိုတိုင်းထားတယ်နော်တိုင်းထားတယ်ဆိုတော့ဒီနောက်ချမ်းကိုလာမှတ်လိုက်နောက်ချမ်းမှာတက်လို့ရှင်လည်းဒီမှာဘေးချုပ်ယူခြင်းဘေးချုပ်ယူခြင်းကိုအညီဒီလိုလေးကူးကန်ပြီးတော့တဝက်ခောက်အလေထဲကိုခောက်ချလိုက်ပေါ့နော်ခောက်ချပြီးသွားရင်တက်ရမယ့်နေရာကို3နှစ်စိတ်တို့တွေခုန3နှစ်စိတ်ပြီးတော့မှ3နှစ်စိတ်မှတ်လိုက်30ဒါနောက်ချမ်းပဲเนาะအဲ့တော့30ဒီဘက်ကိုလည်းအဲ့လိုလေးမှတ်လိုက်ဒါကျိုးလေးပြင်ကြားညက်ကမဲ့နေရပေါ့ဒါ30ရပြီเนาะနောက်ချမ်းမှာပဲအဲ့လိုလေးမှတ်လိုက်မှတ်ပြီးသွားပြီဆိုလို့ရှိရင်တို့ကတက်တော့မယ်ဒီအဖက်ကိုအရင်တက်မယ်အဖက်တက်မယ်ဆိုလို့ရှိရင်တို့တွေဒီမှာမှလားဘက်ကနေအရင်တက်မယ်ဒါကရှေ့ချမ်းဘက်ကိုအရင်သွားမယ်เนาะဒီမှလားဘက်ကတက်မယ်ဆိုရင်ဒီမှာဒါမှလားဘက်ဒီကျိုးကိုဒီမှာလာညက်လိုက်ကျိုးကညက်မယ်ဆိုဘေးကချုံမဲ့ဟာနေဆိုဒီဘေးကိုနှစ်စိတ်လောက်ခွာလိုက်နှစ်စိတ်လောက်ခွာပြီးဒီကျိုးလေးတစ်ခုဒီမှာလာတင်မယ်ဒီလိုလေးတင်ပြီးတော့ပင်အကလေးထိုးရမယ်အခုဒီမှာကျိုးလေးကိုဒီဂျိုင်းဝက်ပြီးတော့မှနှစ်စိတ်ခွာပြီးတော့ပင်အကလေးထိုးလိုက်တယ်နော်ဒီဘက်မှာလည်းဒါဟိုပါနော်ရှေ့ချမ်းရဲ့ဒါအတွင်းမှလားဘက်ပေါ်ဒီမှာချုပ်ရိုးရှိနေတယ်ဘက်တွေ့လားမှလားဘက်မှာအဲ့လိုလေးတင်လိုက်တယ်တင်ပြီးသွားလို့ရှိရင်ဒီကွင်းဘက်လေဒီအပေါ်အဖက်ကိုအလှဘက်အလှမလားယူလိုက်နော်အလှဘက်နဲ့ဒ
ีอัลลาเบเนี่ยคุณจูเรียดีมาเป็นยาทุเรศเบเนี่ยลักกันเลยอัลลาเนาะถ้าอัลลาเนี่ยดีมาลาเนี่ยลักกันแกพี่ตัวไอ้เดี๋ยวไปเลยลงเป็นยาไล่ผมไปด้วยเดี๋ยวไปเลยลงไอ้เป็นยาไล่ทุเรศเนี่ยดีนะใช้ไว้กูเลยตู้ไว้ใจเส้นว่าไหมเนาะအခုဒါဆိုရင်ဒီမှာကျိုးလေးကြားညက်ထားတဲ့ပြီးတော့သူ့ဝေးနာကိုလည်းချုပ်တဲ့ခါကျရင်ဒီလိုလေးပြန်ပြီးတော့ဝိုက်ချဒီချိုင်းဝိုက်ကိုเนาะအဲ့နာလေးကြားရင်ဒီလိုလေးကျိုးလေးကိုချုပ်ပြီးဝိုက်မလားကျိုးကိုခိုင်းအောင်နည်းတုပ်လိုက်တိုးပြီးသွားပြီဆိုရင်အဲ့ကျိုးဝေးနာနေပြီးတော့နည်းနည်းကက်ကြီးလေးတောက်လို့လည်းရတယ်ဒီဘေးကိုအဲ့ချိုင်းဝိုက်တိုင်းလေးဝိုက်ချလိုက်မယ်เนาะဝိုက်ချပြီးတော့ပင်အပ်ပြီးတော့တပတ်လေးလုံးအဲ့တိုင်းချုပ်နောက်ဘူးရရင်ဒီနေရာနောက်ဘူးရလို့ရှိရင်ဒီနေရာကြည့်တို့လေအခုခုနကတော့ကျိုးလေးနောက်ချမ်းကျိုးတက်ဖို့မှတ်ခဲ့တဲ့နေရာတွေ့လားအိမ်သားကြလို့ရှိရင်ကျိုးလေးထည့်ဖို့တည်းကနည်းနည်းခြံခဲ့လို့ရတယ်။ဒါမဟုတ်လေနောက်မှကျိုးကိုလိုက်ထည့်မယ်ဒီတိုင်းမဲ့တကွင်းလုံးလိုက်ပြီးတော့ပြင်ရထိုးလိုက်။အခုဒီမှာပြီးတော့မှဒီနောက်ချမ်းကိုလေဒီမှာမှတ်တော့မှတ်ခဲ့တယ်ပြီးတော့မှကျိုးထည့်မယ်သိလား။နောက်မှထည့်မယ်ဆိုတော့တပတ်လေလုံးသာပြင်ရလိုက်ပြီးတော့ညှိထိုးလိုက်အကုန်လုံးနော်။အဲ့တော့တကွင်းပက်လေလုံးကိုပြင်ရလိုက်ထိုးမယ်။ပြီးဒီဘက်ခုနကတော့ဂျိုင်းနောက်တစ်ဖက်ရှိတယ်လေ။အဲ့ဒီနေရာကြရင်လေဒီမှာကျိုးပင်နာလေးကနေပြီးတော့ပဲအဲ့လိုမျိုးလေးဒီမှာနော်။ပင်ရကလေးထိုးပြီးတော့တေချာချုပ်လို့ရင်ဝိုက်ချမယ်အဲ့တော့ဒကွင်းလုံးဒီမှာပင်ရထိုးပြီးပြီးကျိုးနှစ်ခုကိုရှေ့ချမ်းသားမှာတို့တွေညှက်ပြီးသွားပြီနော်ညှက်ပြီးသွားပြီဆိုအဲ့တစ်ဖက်လေလုံးလေးစိတ်လိုက်ချုပ်လိုက်နော်အဲ့ဒါအရင်ချုပ်မယ်ချုပ်ပြီးသွားပြီဆိုတော့မှနောက်ချမ်းအပေါက်ဖောက်ပြီးအဒီကနည်းနည်းချုပ်ဖြုတ်ပြီးတော့ပြန်ထိုးတယ်မယ်အဲ့တိုင်းလေးအရင်တစ်ဖက်လေလုံးလေးစိတ်လိုက်ချုပ်မယ်နော်တေချာခုဒီမှာတစ်ဖက်လေလုံးတို့အဖက်ကြီးကိုချုပ်လိုက်မယ်နော်ချုပ်ပြီးသွားပြီဆိုလို့ရှိရင်ဒီလိုအလဲနေရလေးတို့ကက်ကြီးနည်းနည်းလေးတောက်ထားရင်နော်ဒီလိုဒေါင်ကျိုးလေးတွေကက်ကြီးနည်းနည်းတောက်လိုက်နော်တောက်ပြီးသွားလို့ရှိရင်ဒါကိုအတွဲအောင်လှန်ချလိုက်မယ်တွေးအောင်လန်ချလိုက်လို့ရှိရင်ဒီမှာကျိုးလေးထွက်လာနော်ကျိုးကဒီဘက်ကြားတော့လာညက်ကအောင်အဲ့တော့အထဲတဲ့ကိုဒီအဖက်ကိုလန်ထည့်လိုက်လန်ထည့်ပြီးသွားလို့ရှိရင်ဒီနားမှာလာပြန်ထည့်ရမယ်ဒီကျိုးကဒီမှာဘယ်နေရာလာထည့်မလဲဆိုလို့ရှိရင်တို့ဒီမှာတစ်ချက်ချင်ရမှာဒီနောက်ချမ်းမှာလေးမှတ်ခဲ့တဲ့အမှတ်ရှိရတယ်လားနောက်ခမ်းမှာတို့တွေခုနကတော့သုံးနှစ်စိတ်မှတ်ခဲ့တဲ့အမှတ်ရှိရလေအလဲမှတ်ကနေပြီးတော့ခဲလေးမှတ်ထားတယ်နောက်ချမ်းကိုအလဲတဝက်ဝက်ပြီးတော့တို့ဒီမှာအဲ့လေမှတ်ခဲ့တဲ့နေရာလေးရှိရတယ်လားဒီမှာနော်အဲ့ဒီဥစ္စာကိုဒီဘက်အလှဘက်မှာခဏလေးဒီလိုလှန်ချလိုက်တဲ့ဘက်မှာလာပြန်မှတ်လိုက်တစ်ချက်ဒီနားကိုလာမှတ်လိုက်နော်ဒီနားကိုလာမှတ်ရမယ်ပြီးဒီဘက်တစ်ချက်လည်းအဲ့လိုပဲခဲမှတ်ခဲ့တဲ့အမှတ်ကိုရှာလိုက်တို့တွေစူးစမ်းထည့်ဖို့တွေဒီမှာမှတ်ထားတဲ့ဟာရှိတယ်နော်အဲ့ဒါကိုလည်းဒီဘက်ကနေပြီးတော့မပြောဒီကနေဖြုတ်လိုက်လည်းရတယ်ကွာရှုပ်နေမှာဆိုလို့နော်အခုဒါဆိုရင်ခဲမှတ်ခဲ့တဲ့အမှတ်ရှိရမလားအလေကနေပြီးအဲ့ဒါကိုခဏဖြုတ်လိုက်ဒါလို့ဖြုတ်မယ်ဟာလေးဖြူအောင်မယ်အပေါက်ကလေးဖြူအောင်ဒီဘက်လည်းအဲ့လိုပဲခုနနေရာလေးကိုဒီဘက်တစ်ချမ်းမလဲကျိုးထဲမဲ့နေရာလေးကိုခဏလေးဖြုတ်လိုက်အဲ့နားမှာအဲ့နှစ်ပေါက်သုံးပေါက်စားလောက်ပေါ့ဖြုတ်လိုက်နော်တို့ပြီးသွားပြီလှန်ချလိုက်လှန်ချပြီအဲ့ဒီအပေါက်ဟားသွားတယ်လေကိုခုနကျိုးလာပြန်ထည့်မှာအဲ့ဒါကိုဒီဘက်ထဲကိုလှန်ချလိုက်ထည့်ပြီးသွားလို့ရှိရင်အဖက်ဒီဘက်ထည့်ခဲ့ထည့်ပြီးတော့ဒီနားမှာခုနအပေါက်ဟားခဲ့တဲ့နေရာလေးရှိတယ်ဒီမှာနော်အဲ့ဒီကျိုးကိုကျိုးကိုဒီမှာအပြန့်တိုင်းလေးလာနောက်ပြီးသွားရင်အဲ့ဒီအဟားလိုက်တဲ့အပေါက်ကိုလာပြန်ထည့်နော်သူမှတ်ခဲ့တဲ့ကဲရှိရတယ်လားအဲ့ဒီတိုင်းလေးလာပြန်ထည့်ပြီးသွားရင်ခဏလေးအဖက်ကိုပြန်လာလိုက်သူကဒီရပေါ်ကလာထဲမှာရမယ်နော်ပြီးရင်မကြီးဒီမှာကျိုးလေးထွက်လာပြီအဲ့ဒါလေးကိုပင်အပ်ကလေးတစ်ချက်ဒီမှာပြန်ထိုးလိုက်ထိုးပြီးအဲ့နားကိုတေချာခံရအောင်လို့ဒီကျိုးထည့်ပြီးပြန်တုံးမယ်နော်ဒီနားဟားခဲ့တဲ့ဟာတွေဆိုတေချာလေးပြန်တုံးမယ်နော်အဲ့တော့ဒီဘက်လေးအဲ့လိုပဲဒီဘက်ကိုလှန်ချလိုက်ပြီးတော့အပေါက်ဟားခဲ့တဲ့နေရာရှိလိမ့်မယ်ဒီမှာအပေါက်ဟားခဲ့တဲ့နေရာရှိလိမ့်မယ်ဒီဘက်မှာလည်းတပောက်ဟားခဲ့ရင်ကျိုးအပြတ်လိုက်လေနော်သူ့အတိုင်းလေးသူယူယူပြီးသွားရင်ခုနဟားခဲ့တဲ့အပေါက်တဲကိုလာပြန်ပြီးတော့ထည့်လိုက်မယ်ဒီမှာထည့်လိုက်မယ်ထည့်ပြီးသွားရင်လန်လိုက်မယ်ဒီဘက်အဖက်ကိုဒီကြားထဲတေချာလေးကင်တာနော်ပြီးဒီမှာကျိုးထွက်လာပြီတွေ့လားအဲ့တော့ခုနဟားခဲ့တဲ့အပေါက်နားမှာဒီဆက်ပြန်ပြီးတော့တုပ်မယ်နော်ဒီခုနလွတ်လိုက်တဲ့ဟာတွေကိုတေချာခံအောင်လို့ပြန်တုပ်လိုက်အဲ့ဒါဆိုလို့ရှိရင်ပြီးပြီဒီဘက်အဲ့ဒါတုပ်ပြီးတော့ဒီဘက်လေလုံးဒါဆက်လိုက်လိုက်ဘာပြီးသွားပြီဆိုလို့ရှိရင်တို့တွေလှန်လိုက်လို့ရှိရင်ဒီမှာကျိုးလေးနှစ်ချောင်းတော့အပေါ်မှာအဖက်ကဟိုဘက်ရောက်သွားတယ်ဒီလိုမျိုးဖြစ်သွားတယ်နော်အဲ့ဒီတော့နောက်တစ်ခုတို့ဒီမှာလေဒါဆိုရင်ဒါကျိုးတက်တာရေအဖက်တက်တာအကုန်ပြီးသွားပြီဒါမဲ့တစ်ခုကြံခဲ့တယ်ဗီဒီယိုကအမြန်ရရင်တော့တေးကျိုးခါမှတက်တာမပြတ်ရသေးဘူးနော်အမှန်ကတို့တွေအစတုန်းကဆက်ဆက်ချုပ်တယ်ဒီဟာကြီးနှစ်ခုကိုဘေးတွဲတယ်မလားဘေးတွဲတယ်ဆိုတော့အခုတေးကျိုးတက်မယ်ဆိုလို့ရှိရင်ဘေးမတွဲခင်မှာတေးကျိုးရင်တက်လိုက်ရမှာနော်အဲ့တော့အခုဒါပြီးမှသတိရတယ်ဆိုတော့ဘေးချုပ်ရိုးလေးကိုခဏဖြုတ်လိုက်ခဏဖြုတ်တာမြန်ပါတယ်ဒီခါကြကြော်လောက်ဒီဖြုတ်လိုက်မယ်ဖြုတ်ပြီးဒီမှာတေးကျိုးတွေထည့်မယ်နော်တေးကျိုးလေးထည့်မှဝတ်လို့ကောင်းပါတယ်မဟုတ်ဆိုရင်ကြားရင်ဆိုရင်ခါကြီးအစည်းမပါပဲနေလိမ့်မယ်နော်အဲ့တော့တေးကျိုးထည့်မယ်ဆိုရင်တို့ကဒီမှာရှေ့ချမ်းပတ်တန်ကိုတစ်ချက်ပြန်ချိန်လိုက်ဒီမှာဒါဆိုရင်ဂျိုင်းအောင်မှာခါရှိရပေါ့ဒီမှာဘယ်နှလက်မှရှိလဲဆိုလို့ရှိရင်ဂျိုင်းအောင်က6လက်မှရှိရယ်နော်6လက်မှရှိရယ်ဆိုရင်တို့ကဒီမှာဒီအဖက်တက်လိုက်တော့ချုပ်စား4သိပ်ပါသွားပြီဆိုတေးကျိုးတက်ဖို့ကဂျိုင်းအောင်5ခွဲလောက်မှတက်ရနော်အဲ့တော့ဂျိုင်းအောင်5ခွဲဆိုလို့ရှိရင်ဒီမှာတစ်ချက်ပြန်ချိန်ဒီမှာဒီကနေပြီးတော့ဒါချုပ်ထားပြီးသားချုပ်စားအောက်ကို5ခွဲလိုက်မှလိုက်ဒီဘက်ကလည်း5ခွဲဒီဘက်ကလည်း5ခွဲအဲ့ဒီ5ခွဲလေးကိုဒီမှာခဲကြောင်းလေးနဲ့အမလားဘက်မှာမြင်းဆွဲထားလိုက်နော်
น่าแฟนลงที่บ้านเลี้ยงลูกแบบดูดูแบบมีเงินสวยได้ไหมปีนี้จะอัดเดลีถ้ากูมาแต่คนเดียวลงเนาะแต่ก็ลูกเบย์ไม่ด้วยกันมาซาซาซาลาเนี่ยเนี่ยพี่ว่าพี่สวยดูดิที่เบย์ได้แต่ลายกูอ่ะที่เดียวจะยังด้วยพี่มาเบย์ไปเลยลูกยาจะน่ารักยังได้ไหมเนาะคุณเลี้ยงเตรียมเชื่อลูกยาไปเลยเบย์เชื่อยังได้เลยมาข้าน่ารักเตรียมเชื่อเลยเชื่อพี่ด้วยพี่สวยคุณที่เดียวจะมาเล่าเพียงเลยกูอยากข้าไปเลยบ่ข้าไปเลยรู้ตีหูเบย์จูเนี่ยได้ยังได้ยังข้าหน้าเสียเลยสิเลยส่วนสันนิษฐานจูเพียงไหมหน้าเสียชื่อสิเลยส่วนสันนิษฐานจูเพียงไหมต้องเสียสิสังหารจูเพียงไหมเนาะอะกูดีมาข้าก็หน้าเสียเลยเพียงเดียวรู้ดีมาตีจูก็ตีเลยสันนิษฐานมาหน้าจูเพียงไรแค่พี่ด้วยเราไปรู้ช่วงเลยส่วนที่เบย์ช่วยทายพี่ตาลีดีขนาดลิปยังเชื่อเลยอบอนาเราดีข้าเนี่ยอบอนาเราข้าเนี่ยมาตีจูแทนมาส่วนดีข้าอบอนาเราที่เชื่อเลยเชื่อพี่ด้วยเลยเชื่อรู้ดีเราคุณดีมามาลาแบบแค่ช่วยได้ไหมล่ะตู้ใจจูอัดได้ชมดีอันนี้ไปเหรอมาเนาะจูบยาวดีอันนี้เต็มละตีจูเต็มเดียวดีพี่อันนี้ชีเดชันน่าจะตีจูกว่ามาเท่าไหร่ไหมจะพูดว่าไอ้จูเนี่ยดีไปซะเอาดีลูกไอ้ยี่สวยไหลไปเหรอไอ้ตีจูบอกว่าพี่เนี่ยไหลไหมเออดีมาเชื่อมาเลยตีจูบอกว่าเนี่ยไปเหรอพี่เดชันดีพี่ตัวดีเชื่อกันนะแฟนตลกเนาะนักกุลน้อยเลยเชื่อไหลเลยตัวลูกยิ่งพี่เลี้ยมาเชื่อมเลยพี่ตามไหมพี่เจน่าพี่เปลี่ยนไปเลยยังไหมเออข้ามาตีจูบีว่าเนาะเออดีอพอว่าพักกันเลยคุณมาดีเดี๋ยวได้ได้เท่าไหร่ลูกดิอัดเว้นไปเลยกงเดี๋ยวพักกับโยนนะใช่ไหมเลยนี่ตรงนี้อ่ะโยเลียมาจูเลยนะข้ามาคุณน่ะเดี๋ยวตีจูเท่าไหร่เนาะสิบประมาณโยพักเลยที่ว่าเลยเราเนี่ยที่ตรงนั้นโยเลียเลยเนาะอ่ะสุดท้ายอันนี้ได้เลยช่วยดีนี่เดียร์ยาแบบนี้